မင်္ဂလာပါခင်ဗျာဒီနေ့အစီအစဉ်ကတော့ Departing to Chair ဖြစ်ခဲ့တဲ့သတင်းတွေကိုပြန်လည်ဆွေးနွေးတုံ့တက်တင်ပြမယ် DVB Weekly News Digest အစီအစဉ်ဖြစ်ပါတယ်ဒီအစီအစဉ်ကိုတော့ကျွန်တော်ပီတာအောင်နဲ့အတူ DVB ကဝိုင်းသတင်းသမားတွေဖြစ်တဲ့ဦးမောင်သူကိုတောင်းဝင်ထွက်တဲ့မေမြမြအေရုံနဲ့အတူတင်ဆက်ပေးသွားမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာဒီသတင်းတွေမှာထူးခြားတဲ့သတင်းဖြစ်စဉ်တွေကတော့ရခိုင်ပြည်နယ်ကိုနောက်ထပ် Cyclone မုန်တိုင်းထပ်ဝင်နိုင်တယ်လို့မြို့ဝသားပညာရှင်ကဒါခန့်မှန်းလိုက်တာနောက်ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်နိုလင်းရေးစာတာဝန်ကနေပြီးတော့အနားယူတော့မှာဖြစ်ပြီးတော့နောက်ထပ်ဒီမြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်တရားကိုထပ်ပြီးခန့်အပ်ဖို့ရှိနေတဲ့ဆိုတဲ့တဲ့ရင်နောက်မြန်မာနိုင်ငံမှာဒီကျန်းဖက်မှုတွေဆုံးသက်ရေးအတွက်ဒီစစ်ကောင်စီကိုတန်တမာရေးအရပြားပေးဖို့ကုလသမဂ္ဂအတွင်းမှုချုပ်ဟောင်းမစ္စတာဘန်ကီမွန်းကတိုက်တွန်းလိုက်တာနောက်အကြေကြခံနေရတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်နဲ့ဒီသမရဦးဝင်းမင်းတို့ကိုစစ်ကောင်စီဟာဒီရှေ့နေနေတဲ့ပြင်းထွေးဦးဆိုတဲ့တဲ့ရင်နောက်တရုတ်စစ်ထောင်လိုက်ညှိနှိုင်းမှုမြန်မာနိုင်ငံကိုရောက်လာပြီးတော့ဒီစစ်ကောင်စီဒုကောင်ဆောင်စိုးဝင်းနဲ့နေပြီးတော့မှတွေ့ဆုံခဲ့တယ်လို့တစ်ချိန်တည်းမှာပဲကိုကန့်တအောင်နဲ့အေအေသုံးဘက်ကလည်းဒါစစ်ကောင်စီနဲ့မိုင်းလာမှာပထမဆုံးချိန်တွေ့ဆုံဆွေးနွေးပွဲတွေလုပ်ခဲ့တဲ့တဲ့ရှိပါတယ်။နောက်ဒီဆက်နာရှိကိုတနေ့ကန်တိုက်နေတဲ့ဒေသဆိုင်ရာတော်လိုင်းအဖွဲ့ခေါင်းဆောင်တွေနိုင်ငံအင်အားစုတွေပါဝင်တဲ့ပထမဆုံးချိန်စကိုင်းဖိုရမ်ကိုဒါကျင်းပနေပြီးတော့ဒီစကိုင်းတိုင်းကို Federal Unit တစ်ခုဖွဲ့စည်းနိုင်ဖို့ဆိုပြီးတော့ KU ကလည်းဒါတိုက်တွန်းထားတာရှိပါတယ်။နောက်ထောင်နယ်ဆယ်နှစ်တပ်ပြီးတော့ချမှတ်ခံလိုက်ရတဲ့သတင်းတော့မမှုယတနာခက်မှုမှုထုံးပောင်းဝင်ဒီပန်းစည်းကသတင်းတော့တွေအားလုံးကိုပြန်လွတ်ပေးဖို့ဆိုပြီးတော့နိုင်ငံတကာသတင်းလွှတ်လပ်ခွင့်အဖွဲ့တွေဖြစ်တဲ့ CPJ နဲ့ဒီ RSF ကဒီတောင်းဆိုခဲ့တာရှိပါတယ်။နောက်ရန်ကုန်တိုင်းစစ်တေသကွဲတစ်ခုကိုဒါပထမဆုံးတက်ရင်5131ကိုစတင်ဖွဲ့စည်းတည်ထောင်လိုက်ကြောင်းဒါ NUG ဆိုကအကြေညာခဲ့တာရှိပါတယ်။နောက်ကစစ်ကောင်စီလက်အောက်ခံအခြေခံပညာအကြောင်းတွေကိုဇွန်လ10ရက်နေ့ကစပြီးတော့နိုင်ငံတော်မှာဖွင့်လှစ်ခဲ့ပြီးမြန်မာနိုင်ငံဒေသတွေမှာတော့စာတင်ကျောင်းတွေပြည့်စည်အမှုကံမရှိလို့ကျောင်းသားတွေကျောင်းတက်ရမှာခက်ခဲကြုံနေရတဲ့တွေရှိပါတယ်။နောက်ကချင်ပြည်နယ် OP မြို့နားမှာမြေလင်းလုကတ်သွားပြီးတော့ပုံရင်းကျောင်းတွေစာတင်ကျောင်းတွေလူနေတွေချို့ပြည့်စည်ခဲ့တာရှိပါတယ်။နောက်စီးပွားရေးသတင်းတွေပတ်မှာတော့ဒီအိန္ဒိယကဒီမြန်မာနိုင်ငံကပဲတွေကိုမီခွန်နေရတာကိုရှော့ချနိုင်ဖို့ဆိုပြီးတော့ဒီဘရာဇီးကနေပြီးတော့မပဲတွေတင်သွင်းနိုင်မှုအိန္ဒိယဆိုကစူးစမ်းနေတာရှိပါတယ်။နောက်ချိတ်ပိတ်ခံလိုက်ရတဲ့မြန်မာပို့ကုန်ပဲတန်ချိန်တောင်းနေချီပြီးတော့တရုတ်ဘက်ကလေလံပစ်မယ်ဆိုတဲ့သတင်းနောက်တရုတ်ပြည်ကိုတင်ပို့နေတဲ့စိတ်တလုံးတည့်ရက်သီးတွေဟာဈေးကောင်းမရဖြစ်နေတဲ့ဆိုတဲ့သတင်းတွေရှိပါတယ်။နောက်မြန်မာနိုင်ငံရဲ့ပို့ကုန်လာလဲဒါလက်ရှိဗန်ဒါနေတစ်လအတွင်းမှာအမေရိကန်ဒေါ်လာ1.569ဘီလီယံရရှိခဲ့ပြီးတော့မနစ်ကဒီအချိန်တက်ဒီကာလတူအချိန်မှာအမေရိကန်ဒေါ်လာတန်လျာဒါနိုင်ငံလေးမဲ့ဆိုရောင်းနေသွားတယ်ဆိုတဲ့သတင်းတွေရှိပါတယ်။နိုင်ငံတကာသတင်းပမာဆိုရင်တော့မြောက်ကိုရီးယားကဂျိုဒုတွတ်တင်မှုစ조사တာမအောင်မြင်ဖြစ်ခဲ့ရတဲ့သတင်း၊ရုရှားကောင်စစ်ဝင်ရုံလျော့မှုဒီဂျာမနီကပိတ်သိမ်းလိုက်တာတရုတ်နဲ့အိန္ဒိယနိုင်ငံကြားမှာသတင်းတော့တွေပြည်ဝင်ပြန်လည်ကန့်သတ်ခဲ့တာနောက်တစ်ခါဒီအင်အားပြင်းမာဝါတိုင်ဖုန်းမုန်တိုင်းကဒီကွမ်ဂျွန်ဖလပိုင်၊ထိုင်ဝမ်နဲ့ဂျပန်နိုင်ငံတွေကိုဝင်ရောက်တိုက်ခတ်သွားတဲ့သတင်းဒီစားတဲ့သတင်းတွေကဒီပတ်တယ်မှာနိုင်ငံကသတင်းစာမျက်နှာမှာတွေ့ရတာများပါတယ်။အဲ့တော့ပထမဆုံးအနေနဲ့ဒီမုံတိုင်းသတင်းနဲ့ပဲကျွန်တော်ဆက်လိုက်ချင်ပါတယ်။ပြီးခဲ့တဲ့မေလ14ရက်နေ့ကမြန်မာနိုင်ငံကဒါအင်အားအလွန်ပြင်းတဲ့မူခါမုံတိုင်းဝင်ရောက်တော့လို့ဒီလူတွေတေဆုံးအိုးအိမ်တွေပျက်စီးသွားတာဒါပြင်းလို့တော့မပြီးသေးဘူး။နောက်တစ်လုံးလာဆက်ပြီးလာတော့မယ်ဆိုတဲ့သတင်းတွေကလည်းကျွန်တော်တို့ကြားပါတယ်။အရင်ပြီးခဲ့တဲ့ဒီမူခါမုံတိုင်းတိုင်ခံရတဲ့ပြည်သူတွေကတော့ဒါကိုကြီးထောက်ပံ့ပစ္စည်းတွေပြန့်ဝေသွားလာခွင့်မရသေးတော့တီဘူးချက်စောင့်နေရဆိုပြီးတော့ UNO ချာကလည်းဒါပြောပါတယ်ဒီပုံရမ်းမင်းကြီး Francis ကလည်းမုန်တိုင်းတဲ့မြန်မာပြည်သူတွေကိုကူညီဖို့ဆိုပြီးတော့တိုက်တွန်းတာရှိပါတယ်အဲ့တော့ဒီမုန်တိုင်းတစ်ခုချာမှာဒီကူညီကယ်ဆယ်ရေးချုပ်တင်ပြည့်စစ်နောက်လာမယ့်မုန်တိုင်းအတွက်ချုပ်တင်ပြည့်စစ်အခြေအနေတွေဘယ်လိုရှိလဲဥမတို့တုံ့သက်ဆွေးနွေးပေးပါလားခင်ဗျာဟုတ်ကဲ့မုန်တိုင်းနဲ့ပတ်သက်လို့ကတော့နောက်ဆက်တွဲပြီးပေါ့နော်ဟိုကူညီတဲ့ဟာတွေကိုပိတ်ပင်ခံရတယ်ဆိုတဲ့သတင်းပေါ့ခုန UNO ချာတို့အဲ့ဒါဒီကြားနေရဈေးမှာပဲကျွန်တော်တို့ရခိုင်မကွေးစခိုင်းချင်းဒီဒေသတွေကလည်းဟိုဒုက္ခဘာမှအကူကြီးတွေချင်းဘက်တို့မကွေးဘက်တို့မလာသေးဘူးပေါ့စခိုင်းဘက်မလာသေးဘူးအဲ့လိုပြောနေကြတဲ့အချိန်မှာပဲပေါ့နော်ဟိုဘူးလေးရဖေုံစင့်ဆိုလိုတော့ပေါ့ဗျာနောက်ထပ်လဲမုံတိုင်းတစ်ခုထပ်ဝင်လိုက်လေဆိုပြီးတော့ဟိုမိုးလေဝသပညာရှင်ကခံမှန်းလိုက်တော့တော်တော်လေးဟိုချင်းမကန်ပြီးတက်မကန်ပြီးချင်းတယ်ပေါ့ဆိုတာဟိုရခိုင်ပြည်နယ်ကိုမုံတိုင်းထပ်ဝင်နိုင်တယ်ဆိုမိုးလေဝသပညာရှင်သူတွေဒီလူကခံမှန်းပါတယ်မိုးလေဝသသူတွေဒီဥဝင်နိုင်ကဒီဂျွန်လ6ရက်နေ့မှာဆိုရင်ကပ်ပလီပင်လယ်ပင်မြောက်ပိုင်းမှာလေဘွေလိုင်းတွေဖြစ်လာနိုင်ပြီးတော့အဲ့ရတဆင့်ပေါ့နော်မုန်တိုင်းအားကောင်းတဲ့မုန်တိုင်းဖြစ်ပေါ်လာနိုင်တယ်အဲဒီချိန်မှာတော့အရင်တစ်ပတ်ကတော့စစ်တွေဒီတစ်ပတ်မှာတော့ဒါခံမှန်းတာပထမဂွာမြို့နဲ့မိုင်140ကွာပေါ့နော်အဲ့ဒီဘက်ကိုဝင်နိုင်တယ်တန်တွဲမြို့နဲ့185မိုင်ကွာဝင်နိုင်တယ်လေတိုင်နှုံးနေရာလဲတနအယုံမိုင်66မိုင်နှုံးကနေပြီးတော့
95မိုင်လုံးကြီးရှိနိုင်တယ်ပေါ့အဲ့လိုခမန်းထားသလိုပဲအဲနောက်ထပ်သူထခမန်းချက်မှာတော့ဂျွန်လ9ရက်နေ့ကျရင်လာမယ်ဂျွန်လ9ရက်နေ့ကျရင်မနေ့6နိုင်တုံးမှာအစစ်တွေနဲ့82မိုင်အကွာကိုရောက်မယ်ဆိုအစစ်တွေကဒါ second round ဖြစ်ပြန်ဖို့ကိုခမန်းထားတာပေါ့လေအတူသူ့ရဲ့ခမန်းချက်ကလည်းဒါ80ရာရာခိုင်နှုန်းမှန်မယ်ဆိုတော့တော်တော်လေးဟိုပြင်ဆင်ရမယ့်အနေထားပေါ့ဒီသူကတော့ဒါအစစ်တွေမှာဘက်မှာဆိုလို့ရှိရင်မိုင်130နှုန်းလောက်အထိပေါ့နော်အတိုင်းမဲ့အဲ့ရမှာအလွန်အားကောင်းတဲ့အဆင့်ပေါ့နော်ခက်3အဆင့်ဖြစ်လို့နီးပါးဆိုတော့သူကပြောထားတယ်အဓိကကတော့ဒီလိုခမန်းရတာပြည်သူတွေကြိုတင်ပြင်ဆင်နိုင်အောင်ပေါ့နော်ဒီသူခမန်းချက်မှာဆိုရင်မနေ့က1ရက်နေ့နဲ့ဒီ2ရက်နေ့ရာစပြီးတော့ပေးချာအပြင်ဆင်ထားဖို့လိုတယ်ဆိုပြီးအပြင်ဆင်ရမှာတွေကတော့အရင်တစ်ပတ်လုံးအရင်တစ်ပတ်အတွေ့အကြုံရဆိုပြီးတော့ဒါဟိုခေါင်းကင်းထုတ်တာရှိပါတယ်ပြီးခဲ့တဲ့မေလ14ရက်နေ့ကမှမိုခါတိုက်လို့ပေါ့နော်အခုအခါမှာဟိုအတဲမကြသေးဘူးပေါ့နော်တဲချောင်းဝင်နေတာဟိုဒီထောက်ပံ့နေကိုဟိုဝင်ဖို့လို့လိုချင်ရင်ခြေနေရတော့အစင်းစင်းကိုတင်နေရတဲ့အချိန်ပေါ့ကွန်ပျူတာရဲ့အချိန်မှာဒါဖြစ်လာတာပါအဲ့တော့ပြင်ဆင်ကြဖို့လိုနေပြီဒါအထူးရေးပေါ့အခုပြောနေတဲ့အချိန်မှာပြင်ဆင်ကြဖို့လိုနေပြီပေါ့ဟုတ်ကဲ့ပါဒါတော့မွန်တန်းတဲ့နေ့ဥမာတို့ပြောသွားတာပါနောက်ကုလသမဂ္ဂအထွေထွေချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်လူလင်းစာနဲ့ပတ်သက်တဲ့သတင်းလည်းဆက်ချင်ပါတယ်သူကတော့ဒီလာမယ့်ဇွန်လ12ရက်နေ့မှာတာဝန်ကနေနားယူရမယ်ဆိုပြီးတော့ဒါပြောထားတာရှိပါတယ်တော့2022ခုနှစ်အောက်တိုဘာကနေအခုဇွန်လအထိဆိုသူတာဝန်ယူခဲ့တာလပေါင်း20လောက်အတွင်းမှာဗားရီများအထူးချေချောင်းအောင်မြင်မြင်ဆွမ်းဆောင်နိုင်ခဲ့တာရှိလေဥမာစာမွေးပွဲဒီမှာလုံမှတ်ပေးရမယ်ဆိုရင်မြန်မာနိုင်ငံနဲ့ပတ်သက်တဲ့ဘာသာရပ်မှာလူလင်းစာအောင်မလားရှုံမလားမှတ်မိမဲ့ရတာသုံးသပ်ဆွေးနွေးပေးပါလားခင်ဗျာဟုတ်ကဲ့အဲ့တော့ဒီသတင်းကတော့ဒါမြန်မာနိုင်ငံဆိုင်ရာဒီကုလသမဂ္ဂရဲ့အထူးတန်တမန် knowledge ဟေစာပေါ့နော်သူအခုလာမဲ့ဂျွန်လ12ရက်နေ့မှာတာဝန်ပြီးဆုံးတော့မှာဖြစ်တဲ့အတွက်သူအနားယူတော့မယ်ဆိုတာမျိုးဒါကုလသမဂ္ဂအတွင်းမှာပြောရေးဆိုခွင့်ရှိသူကပြောသွားတာတွေ့လိုက်ပါအဲ့တော့တကယ်တမ်းသူတာဝန်ယူတာကတော့ဆောင်းဝကွန်ပျူတာပြောသလို2022ခုနှစ်အောက်တိုဘာလလောက်ကဆိုတော့အခါကျတော့ဒီလာမဲ့အောက်တိုဘာလမှာနှစ်နှစ်ပြည့်မှာပေါ့လေအခုကတော့ဒါနှစ်နှစ်မပြည့်သေးတဲ့ကာလတခုမှာပဲဟလာတာဝန်ပြီးတော့နားတော့မယ်ဆိုတာမျိုးထုတ်ပြန်တာတွေ့ရတယ်ပေါ့လေဆိုတော့ဒီပေါ်မှာစဉ်းစားစရာတွေတော့အများကြီးရှိပါတယ်အဲ့တော့သူ့မှာကဟလာဘယ်လိုဖိအားတွေရှိသလဲဆိုတာမျိုးကအစပေါ့လေနောက်တစ်ခုကသူမြန်မာနိုင်ငံအရေးလုတ်ခဲ့တဲ့အချိန်မှာအောင်မြင်ခဲ့သလားပေါ့နော်ဆိုတဲ့ဟာတွေကဟိုသုံးသပ်စရာတွေတော့အများကြီးရှိတာပေါ့နော်ဆိုတော့အရင်ကတော့သူ့ရှေ့မှာဒီခရစ်စတင်ဘာဂနာရှိခဲ့တယ်ပေါ့လေရှိခဲ့တဲ့နော်လင်းကိုခန့်တုံးကတော့ဒီခရစ်စတင်နဲ့ထူချပြီးတော့သူတစုံတရာလုံနိုင်လိမ့်မယ်လို့ဟိုယုံကြည်မှုရှိခဲ့ပုံရတယ်။ဥပမာဆိုလို့ရှိရင်ဒီဘာဂနာကကြတော့ဒီစစ်ဘုတ်ချုပ်တွေနဲ့အဆင်မပြေဘူးပေါ့နော်ဒီတော်တော်နော်လင်းဟေစာကြတော့သူကဒီစစ်ဘုတ်ချုပ်တွေနဲ့ထိတွေ့ဆက်ဆံမှုခဲ့တဲ့ရာဇဝင်ရှိတယ်။အရင်တော့ကဒီဖွံ့ဖြိုးတိုးတက်ရေးတို့ဆင်းရဲမွတ်တေမှုချော့ချာရေးကိစ္စတွေသူလုပ်ခဲ့တာတွေရှိတယ်ပေါ့နော်အထူးသဖြင့်ဒါနာဂတ်မုံတိုင်းအလွန်ပြန်လည်ထူထောင်ရေးကိစ္စတွေမှာဒီအာဆီယံတို့ UN တို့နဲ့ချိန်ပြီးတော့သူလုပ်ခဲ့တဲ့လုပ်ခဲ့တယ်ပေါ့နော်အဲဒီတော့ကဒီအာနာရယူထားတဲ့စစ်ဘုတ်ချုပ်တွေအာနာပိုင်းနေနဲ့သူနိနိကကလုကင်ခဲ့တာရှိတယ်အဲ့ဒီအတွေ့သူ့ကိုသူဒီနေရာရောက်လာခဲ့တယ်ပေါ့လေဆိုတော့ဒါပေမဲ့ကျမတို့အမြင်ကတော့သူလည်းမအောင်မြင်ခဲ့ပါဘူးဆိုတော့ဥပမာဆိုရမယ်ဆိုလို့ရှိရင်ဟလာသူ့ကိုကိုယ်စားလှယ်ခန့်လိုက်ပြီးတဲ့နောက်ပိုင်းမကြာခင်မှာပဲသူ Channel News Asia နဲ့သူအင်တာဗျူးတစ်ခုလုပ်ခဲ့တယ်လေအဲ့ဒီမှာသူမြန်မာအရေးနဲ့ပတ်သက်ပြီးတော့သူပြောခဲ့တဲ့ဟာမှာဆိုလို့ရှိရင်ဥပမာအာနာခွဲဝေရေးတို့ဘာလို့ပြောခဲ့တဲ့အတွက်သူဝေဖန်ခံခဲ့ရတာရှိတယ်အဲ့တော့ပြည်သူလူထုတွေကလည်းဒီစကားနဲ့ပတ်သက်ပြီးတော့မကြိုက်ဘူးပြင်းပြင်းထန်ထန်ဝေဖန်တယ်လို့ပဲဒီရပ်ဖလူမှုအဖွဲ့အစည်းတွေကအစားထုတ်ပြန်ညင်ညာချက်တွေထုတ်ခဲ့တာရှိတယ်အဲ့ဒီတော့အဲ့တော့ဒါနဲ့ပတ်သက်ပြီးသူတော့နောက်ပိုင်းမှာတော့သူဒီလိုသဘောမျိုးပြောတာမျိုးမဟုတ်ဘူးဆိုပြီးပြန်ချင်းခဲ့တာပေါ့ရှိတာပေါ့လေဆိုတော့ဒီနေရာမှာဒီတန်တမန်တွေရဲ့စဉ်းစားပုံပေါ့နော်စဉ်းစားပုံစဉ်းစားနည်းကတော့တမျိုးပေါ့ကျမတို့တာမန်လူတွေစဉ်းစားတဲ့ပုံစံနဲ့တော့မတူဘူးပေါ့ဥပမာဆိုလို့ရှိရင်ဒီမြန်မာပြည်ကကိစ္စတစ်ခုကိုသူအောင်မြင်အောင်လုပ်ဖို့ဆိုလို့ရှိရင်နံပါတ်တစ်ကသူဒီတိုင်းပြည်ထဲကိုအရင်သွားရမယ်သွားရမယ်ဆိုရင်ပထမဆုံးသူ့ကိုလက်ခံဖို့အတွက်အရေးကြီးတယ်အဲ့ဒီအတွက်သူတို့ကဟလာသူတို့ကိုလက်ခံနိုင်တဲ့စကားမျိုးတွေကိုစပြီးတော့ပြောပြီးဝင်ကြတာမျိုးပေါ့နော်ဆိုတော့သူလည်းအဲ့ဒီအတိုင်းလုပ်ခဲ့တယ်လို့ထင်ပါတယ်ဒါပေမဲ့ဒီမြမအရေးကကြတော့အရန်ကို sensitive ဖြစ်နေတဲ့ကိစ္စဖြစ်နေတဲ့အခါကျတော့ဟလာသူအဲ့ကိစ္စမှာပြန်ရှင်းလိုက်ရတယ်ပေါ့နော်နောက်တစ်ခုကကြတော့ဒီမြမနိုင်ငံထဲကိုဝင်နေတဲ့ကိစ္စမှာဆိုလို့ရှိရင်လည်းသူဒီ2022ခုနှစ်ဩဂုတ်လလောက်မှာပဲသူဝင်ခွင့်ရခဲ့တယ်ပေါ့လေအဲ့တော့ပြီးတော့အသူစက်ကောင်စီနဲ့ဆွေးနွေးတယ်ဟလာအဲ့ဒီအထက်မှာလည်းသူ့ဘက်ကတောင်းဆိုတာတွေရှိခဲ့ဥပမာဆိုလို့ရှိရင်ဒီဂျမ်ဖက်မှုတွေရပ်တန့်ဖို့ဟလာနိုင်ငံရေးကျင်းသားတွေပြန်ပေးဖို့ဆိုတဲ့ကိပြန်လွှတ်ပေးဖို့ဆိုတဲ့ကိစ္စကြီးတောင်းဆိုခဲ့တာကြီးရှိတယ်။ဒါပေမဲ့သူမရခဲ့ဘူးပေါ့နော်။အဲ့လိုပဲအကျန်းဖက်ဆက်အုပ်စုနဲ့တွေ့တဲ့အတွက်သူဝေဖန်ခံခဲ့ရတာဒီအဖက်တင်တယ်လို့ပြောရမှာပေါ့။အဲဒီလိုပဲသူခီးစင်မှာဒီထိသိခံထားရတဲ့ဒီနိုင်ငံတော်ကြီးတိုင်းပြည်ကပုဂ္ဂိုလ်တော်အောင်ဆန်းစုကြည်နဲ့တွေ့ခွင့်ရဖို့ဆိုပြီးတော့သူစူးစမ်းခဲ့တာကြီးရှိတယ်။ဒါလည်းမအောင်မြင်ခဲ့ဘူးသူအငြင်းခံရတယ်နော်။အထူးသဖြင့်ဒီစစ်တပ်ကအာဏာသိမ်းမှုကြောင့်ဒီမြန်မာနိုင်ငံမှာအကြီးအကျယ်ပျက်စီးနေတယ်ဟလာအကျန်းဖက်မှုတွေကတကယ်ကို
ထိတ်လန့်ပြီးတော့တုံ့လှုပ်စရာဖြစ်နေတယ်ဟာလာနှစ်ဖက်စလုံးကဒီစစ်တမ်းညှိနှိုင်းရေးမဲ့အလားလာမရှိတော့ဘူးဆိုတာမျိုးသူခရီးစဉ်ပြီးမှဒီအေးဒီမလာလဲမှာကျင်ပါတယ်ဒီကုလသမဂ္ဂအထွေထွေညီလာခံမှာဒီမြေကွန်းထည့်ပြောသွားခဲ့တာ၄ရှိတယ်အဲ့တော့နောက်ပြီးတော့သူထုတ်ပြန်ချက်လည်းကြည့်တယ်ဒီထုတ်ပြန်ချက်နဲ့ပတ်သက်ပြီးတော့စစ်တပ်ဘက်ကလည်းသူ့ကိုမကြိုက်ဘူးပေါ့နော်ဒါနဲ့ပတ်သက်ပြီးသူ့ကိုပြင်းပြထန်ထန်ဝေဖန်ခဲ့တာ၄ရှိတယ်တစ်ဖက်သက်ထုတ်ပြန်နေဆိုပြီးတော့လीအဲ့တော့နောက်တစ်ခုကတော့ဒါပြီးခဲ့တဲ့လပိုင်းနေ့အတွင်းမှာပဲသူစစ်ပြီးတော့လှုပ်ရှားပါတယ်လှုပ်ရှားတယ်ဆိုတော့မြန်မာနိုင်ငံရဲ့အိမ်နီးချင်းဒီတရုတ်တို့အိန္ဒိယတို့အာဆီယံနိုင်ငံချို့သူသွားပြီးတော့ဒီအာဆီယံရဲ့ဘုံသဘောတူညီချက်၅ရပ်ကိုအကောင့်ထဲပေါ်ဆောင်ဖို့ဆိုပြီးတော့သူလုပ်ခဲ့တာ၄ရှိတယ်ဒီရန်ဖက်မှုရပ်တန့်ရေးတို့ဟာလာဒီမိုကရေစီနဲ့ငြိမ်းချမ်းရေးပြန်ရရှိရေးဆိုတဲ့ကိစ္စတွေကိုဒီတန်တမန်နီးရသူကြိုးပမ်းဆောင်ရွက်ခဲ့တာ၄ရှိတယ်ဒါမှမဟုတ်လည်းမအောင်မြင်ဘူးဆိုတော့ဒီလိုလုပ်နေတဲ့အချိန်မှာပဲဟာလာတရုတ်ကနိုင်ငံသားရေးဝန်ကြီးဟာလာရှင်ကန်းမလာခင်သူ့ကိုခေါ်တွေ့ခဲ့တာ၄ရှိတယ်အဲ့တော့ဒီခီးစင်မှာတရုတ်ကဘာတွေပြောလဲကျမတို့မသိရဘူးပေါ့နော်ဒါပေမဲ့တခုခုသူ့ကိုချိန်ချောက်ခဲ့တာများရှိသလားဖိအားပေးတာများရှိသလားဆိုတာလဲစဉ်းစားစရာဖြစ်တယ်ပေါ့အဓိကကဒီစက်ကောင်စီကိုရုရှားနဲ့တရုတ်ကကြောထောက်နောက်ခံလှုပ်ထားတဲ့အပေါ်မှာဟာလာသူတို့လိုကိုယ်စားလှယ်တွေအတွက်ကလောကကန်ရတာအတော်ခက်တယ်ကုလနဲ့အနောက်နိုင်ငံတွေရဲ့သဘောထားကတမျိုးတရုတ်နဲ့ရုရှားကစက်ကောင်စီကိုကြောထောက်နောက်ခံပေးနေတဲ့အခါမှာတစ်ဖက်ကလည်းအင်အားကြီးတွေဖြစ်တဲ့အခါမှာသူတို့လို့ပေါ့နော်ကြားလက်ကောင်ကဒီဘယ်လိုပြောမလဲကိုယ်စလဲလေးပေါ့နော်ကိုယ်စလဲအတော်လေးဟိုခေါင်းဆားရတဲ့အနေအထားမျိုးရှိလိမ့်မယ်လို့ထင်တယ်ဒါပေမဲ့သူပြောထားတာတခုလည်းရှိတယ်ဗျအဲ့ဒါဘာလဲဆိုတော့ဒီခီးစင်မှာတဲ့အသူမြန်မာပြည်လာတော့ကဒီတိုင်းမင်္ဂပုဂ္ဂိုလ်တော်ဆန်းစုကြည်နဲ့တွေ့ခွင့်ရရင်ရမရလို့ရှိရင်မြန်မာနိုင်ငံကိုသူထွက်မသွားဘူးလို့သူပြောထားတာလည်းရှိတယ်ဒါလည်းအကြောင်းရင်းတခုဖြစ်နိုင်တယ်ပေါ့နော်ဆိုတော့ကျွန်မသတင်းတော့တယောက်အနေနဲ့မြင်တဲ့အမြင်ကတော့ဟလာမြန်မာနိုင်ငံဟာလေတကယ်တမ်းကျတန်တမန်နေဒီတန်တမန်နေတဲ့တင်ကြိုင်းပဲဗျဆိုတော့ဖြစ်နေတဲ့အရာတွေဟာတစ်ဖက်နဲ့တစ်ဖက်နားလည်မှုလွဲလို့ဖြစ်တဲ့အဆင့်မျိုးမဟုတ်ဘူးဗျ။အာဏာလုလို့ဖြစ်တဲ့ကိစ္စတွေအတင်းအဓမ္မဥပဒေကိုချိုးဖောက်ပြီးတော့လုပ်တဲ့အတွက်ကြောင့်ဖြစ်လာတဲ့ကိစ္စတွေနှာအတင်းကျပ်အနိုင်ကျင့်လို့ဖြစ်လာတဲ့ကိစ္စတွေဖြစ်တယ်။နောက်တစ်ခုကရာဇဝတ်မှုတွေပေါ့နော်။ဆက်ရာဇဝတ်မှုတွေအချိန်ကျူးလွန်ထားတဲ့အနေအထားမှာဒီလိုလှုပ်ထားတာတွေကတရလွန်ဖြစ်နေတဲ့အချိန်မှာဘလို့မှဟာလာနိုင်ငံတကာဆွေးနွေးပါဆွေးနွေးပါသူတို့ကဆွေးနွေးပါလို့ပြောပေမဲ့ဆွေးနွေးဖို့ဆိုတဲ့လမ်းကြောင်းကိုမရဘူးဖြစ်နေတယ်ပေါ့။ဆိုလိုတာအင်အားကြီးတဲ့နိုင်ငံတနေနိုင်ငံဥမာတရုတ်ကလာပြီးတော့ဆွေးနွေးဆိုရင်ဆွေးနွေးကောင်းဆွေးနွေးရလိမ့်မယ်။ဒါပေမဲ့ diplomatic နည်းနဲ့ရှိကပ်ပြီးတော့ဆွေးနွေးပါဆွေးနွေးပါနဲ့ပြောရင်လည်းဟောရင်းသာပြန်လွန်တော်မူမယ်ဆိုတဲ့စကားရှိတယ်။အဲ့တော့ဖြစ်မှာမဟုတ်ဘူးဆိုတော့ဒီ knowledge နေရာမှာနောက်တယောက်ဝင်လာလို့ရှိရင်လည်းနောက်တယောက်လည်းအဆင်ပြေမဲ့အနေထားမှာတော့မရှိဘူးအခုလည်းဘန်ကီမွန်ကိုတိုင်းလည်း on နေတာပဲလေဟိုတန်တမန်နီလန့်ရမြန်မာနိုင်ငံကိုဖိအားပေးကြပါလို့ပြောတာပြောနေပေမဲ့လို့ဒါပေမဲ့ဟိုထိရောက်တဲ့အကူအညီတွေလည်းအခုချိန်ထိတော့ရရှိတယ်လို့ပြောလို့မရသေးဘူးပေါ့နော်ဆိုတော့ပြည်သူဟိုကျမတို့ဒီ knowledge ဟိစာနဲ့ပတ်သက်ပြီးတော့အခက်ဖြတ်ချက်ကိုပြောရမယ်ဆိုလို့ချင်းထိရောက်တယ်လို့ပြောလို့မရတယ်လို့မြန်မာပြည်သူတွေကလည်းဒီပေါ်မှာတော့ဒီကုလရဲ့ကိုယ်စားလှယ်ဒီပုံမှာသူတို့ဘာလုပ်နိုင်မလဲဆိုတဲ့ပုံမှာမျှော်လင့်ချက်သိရှိတယ်လို့ကျွန်မမထင်ပါဘူးဟုတ်ကဲ့ပါဘာပြောသူ့ရဲ့လက်ထက်မှာလို့ပြောလို့ရပါဘောနော်ဒီကလမကလွန်ကျွေးကောင်းစီမှာတော့ညီမရေးဆုံးဖြတ်ချက်တကူတော့ဒါချခဲ့တယ်သူ့ရဲ့ transfer မှုတစုံတရာလည်းတချို့တွေပါမယ်လို့ပြောလို့ရတယ်ပြီးတော့ဒီအာဆီယံနိုင်ငံတွေသူသွားပြီးချိခဲ့တဲ့နေရာမှာလည်းဒါ which year နဲ့တော့မှသူသွားပြီးတော့ဒီပြေဆုံးဆွေးနွေးကြတာလည်းရှိပါတော့ကုတမတို့ရောသူနဲ့ပတ်သက်ပြီးတော့အမှတ်လေးနည်းနည်းတော့ပေးကြည့်ပါလားကျွန်တော်တို့မှတ်မိတာသူဆက်ဆံမှုတာကနာကက်တော့ပါလေသူကိုစရခဲ့တယ်ပြောကြတယ်လေသူက humanitarian လူသားချင်းစာနာထောက်ထားမှုကိစ္စမှာအတွေ့အကြုံရှိခဲ့တယ်ဗိုလ်ချုပ်တွေနဲ့ဆက်ဆံခဲ့ဘူးလေဆိုပေမဲ့ကျွန်တော်တို့သတင်းတောက်တွေအကုန်လုံးမှတ်မိပဲထင်တာပဲလေနာကက်တုန်းကအာဆီယံကပဲလာလာ UN ကပဲလာလာဈေးကွက်ထဲမှာလေပြန်ရောက်နေစစ်တပ်ကပဲတာဝန်ယူပြီးတော့ဝေးတယ်ဆိုတာကျွန်တော်တို့ကြားနေရတာပဲလေအဲ့တော့အဲ့ဒီလူသားချင်းစာနာထောက်ထားမှုအကူအညီနဲ့ပတ်သက်ပြီးတော့အခုချိန်ထိပဲကက်တလင်းဖြစ်နေတဲ့ကိစ္စရှိတယ်မလားနေဆက်ဖြတ်ကျော်ပေးရေးကိစ္စသူဘာမှမလုပ်ပေးနိုင်ခဲ့ပါဘူး။နောက် AHA ပေါ့နော် AHA ဒီစင်တာအာဆီယံရဲ့ဒုသာချင်းစာနာထောက်ထားမှုဌာနကနေပြီးတော့အကူအညီပေးဖို့စဉ်းစားတဲ့ကိစ္စတွေတဲ့သူဒါသူ့ရဲ့နာကက်မုံတိုင်းတော့အတွေ့အကြုံအရဆိုလို့ရှိရင်လေအဲ့ဒီပိုင်းမှာများတခုခုများဖြစ်နိုင်မလားဆိုပြီးတော့တကယ်တကယ်ကလည်းခုဖြစ်လာတာမရှိဘူး။နိုင်ငံရေးအရတော့ငကိုတွေကမျှော်လင့်ချက်ဘယ်သူမှမရှိတာသိကြတဲ့အတင်သူကိုယ်တိုင်လည်းပြောဘူးလေ The mission impossible ဆိုပြီးတော့လေမဖြစ်နိုင်တဲ့ mission ကြီးဆိုပြီးတော့သူကိုယ်တိုင်လည်းပြောဘူးတဲ့အခြေအနေရှိတယ်ပေါ့နော်။ဒါပေမဲ့ဆိုတော့မယင်းမင်းပြောသလိုဒီကုလသမဂ္ဂရဲ့ mechanism ရှိတယ် mechanism ပေါင်းများစွာရှိတယ်။ဒီတစ်ခုကခရစ်စတင်းဘာဂနာတော့လည်းမအောင်မြင်ဘူး။အဲ့လိုပဲရှေ့ကဒီ Rosali Ismero ခေတ်ကစပြီးတော့လေ။ Gambari တို့နော် Gambari ပြန်လာပြီးအဲ့လိုမျိုးအဆုံးကျွန်တော်တို့ဒီစစ်အာဏာရှင်နဲ့ပတ်သက်လို့ကဘယ် UN ကဘယ်ကိုယ်စားလှယ်လာလာဘယ် special environment လာလာအထူးကိုယ်စားလှယ်ဘယ်သူပဲလာလာဒီစစ်အနာရှင်နဲ့ကတော့နောက်နောက်လေးကြံစည်ဖြစ်မှာပဲသို့တော့
ကုလသမဂ္ဂကဒီ mechanism ဒီရန်ရည်ရတစ်ခုတည်းရှိတာမဟုတ်ဘူးเนาะတော့ညွှန်ရေးကောင်စီရှိမယ်နောက်ဒီ trainee လာကန် trainee လာကန်ရှိမယ်နောက်ဒီညွှန်ရေးကောင်စီကဆောင်ဖြတ်ချက်26 2669ဆိုရှိမယ်နောက်အဲ့ကနေတစ်ဆက်တည်းမှာနောက်ပြီးတော့အခု ICC เนาะအဲ့ဆက်မှုရင်ဆိုင်နေရာမဲ့ကိစ္စတွေရှိမယ်နောက်နောက်ပြီးတော့ခုဟိုဟာနော်ဒီဒီဒေတာတွေမှာလဲပြောဆိုဆွေးနွေးကြရည်ဒေတာတွေနိုင်ငံတွေမှာလဲဟိုဟာတရုတ်သူသိပြောတရုတ်နဲ့ဒီဒေတာတွေနိုင်ငံတွေဆက်ဟိုဒီကိစ္စဆက်ပြီးတော့ဆွေးနွေးကြရည်ရှိမယ်ဒီနိုလင်းဟိဇာတရုတ်ထဲနဲ့ပွဲသိမ်းနိုင်မယ်လို့ဘယ်သူကမှလဲပြောလို့လို့မရအောင်နောက်လာမဲ့သူလဲပြောလို့လို့မရတာသိကြပါတယ်ဟုတ်ကဲ့ပါကျွန်တော် NUG ဝန်ကြီးတွေရဲ့ဒီပြပခီးစဉ်သတင်းတွေဆက်ချင်ပါတယ်ဒီ NUG ကျမရဲ့ဝန်ကြီးဒေါက်တာဇော်ဝေဆိုးတာအမေရိကန်မှာကြောင်းနေတယ်လို့လူခွင့်ဆိုင်ရာဝန်ကြီးဦးအောင်မြင့်မင်းကလည်းဒါဩစတြေးလျနဲ့နယူးဇီလန်ကိုတွားပြီးတော့ဆွေးနွေးဝန်ကြီးတွေလွတ်တော်မတ်တွေနဲ့ဒါတွေ့ဆုံခဲ့တာရှိတယ်ဆိုတော့အခု NUG ဝန်ကြီးတွေရဲ့နိုင်ငံတကာစီးနှုတ်ချမှုအခြေအနေနဲ့ပတ်သက်ပြီးတော့မော်ဒူးဆက်ပြီးတော့သုံးသပ်ဆွေးနွေးပြပါလိမ့်မယ်ဟုတ်ကဲ့ခင်ဗျာ NUG ဝန်ကြီး၃ဦးပေါ့နော် US တို့နယူးဇီလန်တို့ဩစတြေးလျတို့ဒါလက်လက်လေးခီးစဉ်ပေါ့နော်တော်လေးဟိုနမ်ဟိုဒီချာလေးပေါ့ကိုပြုခံပါတယ်ဒါရီယာလေးကနိုရင်းအိစာအဆက်လို့ဟိုတကယ်ဟိုတွေ့ဆုံစကားပြောလို့မရတော့မရတဲ့ခါမှာစစ်ကောင်စီကဒါသူဆိုရတခုမဟုတ်ဘူးဆိုတော့ပြပြီးနိုင်ငံတကာတရုတ်နဲ့ရုရှားကလွဲလို့ဗျာသူတို့သွားလို့ရတာအမေရိကန်တို့ဒီအော်စီတို့ဒီနယူးဇီလန်တို့ပါဝင်ဥရောပတွေကလည်းဘဲမသွားလို့မရပါဘူးပထမဆုံးပြောချင်တာကနယူးဇီလန်နဲ့အော်စီကြီးတယ်ပေါ့ဝင်ကြီးဦးအောင်မျိုးမင်းဒါသွားနေတယ်လူခွင့်ဆိုင်ဝင်ကြီးပေါ့နော်အဲ့ခါကျတော့ဒီဘယ်လိုခေါ်မလဲရလတ်တစ်ခုကတော့သူဒီလူသားချင်းစာနာမှုအကူအညီတွေကိုဩစတြေးလျအစိုးရနဲ့နယူးဇီလန်အစိုးရတွေကနေပြီးတော့ဒါဒီစစ်ကောင်စီဘက်ဘက်နဲ့လက်စပ်ပြတ်ကျော်ပြီးတကယ်လူလဲလူစီပို့မယ်ပို့ပါမယ်ဆိုတဲ့ဂရုဝင်ကြီးဦးအောင်မျိုးမင်းကရရှိခဲ့တာဆိုတော့ဒါဘရိုက်တာအစိုးရရဲ့သဘောပေါ့နော်အဲဒီဝင်ကြီးဦးအောင်မျိုးမင်းကအဲ့လိုပြောပါတယ်အဲဒီဒါကောင်းတဲ့စကားပါပဲချိန်ထဲမှာပဲဟိုဩစတြေးလျနယူးဇီလန်ကြီးစင်လိုပဲ US မှာလည်းUSA မှာလည်းပေါ့နော်အမေရိကန်ပြည်တော်စုမှာလည်းဒေါက်တာဇော်ဝေဆိုးနဲ့ဝန်ကြီးနှစ်ယောက်ပေါ့နော်ဝန်ကြီးနှစ်ဦးပေါ့ဦးထင်လင်းအောင်လို့ဒေါက်တာဇော်ဝေဆိုးဆိုရင်ပညာရေးနဲ့ကျန်းမာရေးဆိုင်ရာဝန်ကြီးဦးထင်လင်းအောင်ဆိုရင်စက်သွေးသတင်းချက်လက်နဲ့ဒီပညာဆိုင်ရာဝန်ကြီးပေါ့အဲသူတို့နှစ်ဦးပါဆိုလို့ရှိရင်ဒါဟိုအမေရိကန်ပြည်တော်စုရဲ့ကယ်လီဖိုးနီးယားအထက်လွှတ်တော်မှာဆိုရင်တကယ့်ဟိုဟိုဝန်ကြီးတွေမြန်မာနိုင်ငံရဲ့ဝန်ကြီးတွေဖြစ်တဲ့ဂုံပြုတ်ပြီးတော့အက်ခံကျူလိုတာသူတို့ခံရတဲ့အနေအထားဖြစ်ပါတယ်ဟုတ်ကဲ့ပါ။နောက်ဒီမှာပြည်တွင်းသတင်းတွေဒီပုတ်ဆက်ချင်ပါတယ်။ဒီသတင်းပတ်တယ်မှာပဲတရုတ်ဒီနိုင်ငံရဲ့ဘိုးစင်ကော်မရှင်စစ်ထောင်လိုက်ညွှန်ကြားမှုချုပ်ဘိုးချုပ်ရန်ဟာဒီအမေရိကဒီမေလ30ရက်နေ့ကနေပြီးတော့မှမြန်မာဒီဒုစစ်ကောင်စားဒုတိယဘိုးချုပ်မူကြီးဆိုးဝင်းနဲ့ဒါတွေ့ဆုံပြီးတော့မြန်မာတရုတ်နိုင်ငံနဲ့စစ်တီတာတည်ငြိမ်အေးချမ်းရေးကိစ္စတွေဆွေးနွေးခဲ့တယ်ဆိုပြီးတော့ဒါစစ်ကောင်စီဘက်ကထုတ်ပြန်တာတွေ့ပါတယ်။ဒီချိန်ထဲမှာပဲဒီတရုတ်ရဲ့ဖိအားကြောင့်ဒီညီနောင်မာမိတ်သုံးဘက်ဖြစ်တဲ့ကိုကန်နဲ့ပလောင်ရဲ့တော့ရခိုင်ပေါ့နော်ရခိုင်တက်တော် A တို့ဒါစစ်ကောင်စီနဲ့ပြပသောချိန်မိုင်းလာမျိုးမှာတွေ့ဆုံဆွေးနွေးကြတာရှိပါတယ်။အဲ့တော့ဒီရရဲ့အကျိုးဆက်ကဘာတွေဖြစ်လာနိုင်မလဲ။တရုတ်ကဘာဖြစ်ချင်နေတာလဲဆိုတာဒီမင်းမဲ့သုံးသပ်ဆွေးနွေးပြပါလားခင်ဗျာ။ဘယ်အစားပြောမလဲဒီဒါဒါရိုက်တာတရုတ်ကြီးရိုက်တဲ့မိုင်းလာမှာစုံကြမယ်ဇက်ကားပေါ့နော်။အခုတော့မိုင်းလာမှာစုံနေကြပြီဒီနေ့တရက်နေ့ဆိုတဲ့အခါကျတော့ဒီနေ့သူတို့စုံနေပေါ့နော်။စုံတဲ့အခါကျတော့ဘယ်သူတွေပါလဲဆိုတဲ့အခါကျတော့ဆရာကွန်ပျူတာပြောသလိုဒီရခိုင်တက်မတော့ AA ပါတာပေါ့နော် AA ပါတဲ့နောက်တန်အန်ပလောင်အမျိုးသားလွတ်မြောက်ရေးတက်မတော့ TNL ပါတယ်နောက်တစ်ခုကမြန်မာမျိုးသားများဒီမိုကရက်တစ်မဟာမိတ်အဖွဲ့ပေါ့ NDA ပါတယ်ပေါ့နော် MMDA ပေါ့ပါတယ်ဆိုတော့အဲ့ဒီသုံးအုပ်စုနဲ့ဒီစစ်အုပ်စုနဲ့မိုင်းလာမှာဆွေးနွေးကြမယ်ပေါ့နော်အဲ့တော့အခုဆွေးနွေးနေတယ်စစောင်းကသတင်းထဲမှာကျွန်မကြည့်လိုက်တဲ့အခါကျတော့ဟိုဆွေးနွေးပွဲဟိုဆွေးနွေးတဲ့အကြောင်းအရာတွေကတော့ဆောင်းကစက်ကောင်စီဘက်ကညဉ့်ညံ့ရေးကိစ္စတို့ဘာတို့ညာတို့ဆွေးနွေးခဲ့တယ်လို့ပြောတယ်အဲ့တော့ဟို AA ဘက်ကတော့သိပြီးတော့လူလူလာလာပြတယ်လက္ခဏာမျိုးမတွေ့ရဘူးအဲ့တော့သူတို့ဆိုအကုန်လုံးတော့မသိရသေးဘူးပေါ့နော်စောစောမှတရင်တက်လာတယ်အဲ့တော့ဘာရီဆွေးနွေးတယ်ဟလာဘာရက်လက်တွေထွက်လာမယ်ဆိုတာကိုကျွန်တော်တို့အသေးချာမသိရသေးတဲ့အနေထားပေါ့နော်အဲ့တော့ဒီအစည်းအဝေးမှာအာဟလာဒီတရုတ်ဆိုရရဲ့ဒီယူနန်ပြည်နယ်အဲနိုင်ငံခြားရေးအဲဌာနကအထူးတန်တမန်တယောက်လည်းပါတယ်လို့ပြောပါတယ်ဆိုတော့အေဘက်ကတော့ဘာရီဆွေးနွေးမယ်ဆိုတာတဲ့အဓိကကတော့ဒီတရုတ်ကနေပြီးတော့ကမ္ဘာကထာလုပ်ပြီးလို့ဒီအစည်းအဝေးဖြစ်လာတာဆိုတာမျိုးပြောထားတာတွေ့ရပါတယ်အဲ့တော့အဲဒီနေရာမှာတခုပြောချင်တာကအခုဆွေးနွေးမယ်ဆိုတဲ့အဖွဲ့တွေဟာဒါအရင်တော့ဆိုလို့ချင်းဒီစက်ကောင်စီတက်တွေနဲ့ထိတွေ့တိုက်ပွဲဖြစ်နေတာမျိုးတွေရှိပြီမယ်အခုတော့အခုတလောမှာပေါ့နော်မရှိကြတဲ့အဖွဲ့တွေဖြစ်နေပြောရမယ်ဆိုလို့ချင်းဒါ2023ခုနှစ်မှာတရုတ်ဘက်ကတိတိတသာရှေ့ချုပ်လာပြီးရဲ့နောက်ပိုင်းမှာမရှိတော့တာပေါ့နော်ဆိုတော့
ဒါပေမဲ့ဒီအဖွဲ့တွေကတစ်ဖက်ကပြန်ကြည့်တော့လေဒီဒေါ်လာရေးအင်အားစုတွေကိုအကူအညီထောက်ပံ့ပေးနေတဲ့အဖွဲ့တွေလည်းဖြစ်တယ်အခုဖြစ်နေတာတွေကဒီနိုင်ငံခြားရေးဝန်ကြီးပေါ့နော်ချင်းကန်ရဲ့ခီးစဉ်ရဲ့နောက်ဆက်တွဲကိစ္စတွေလို့ပြောရမှာထင်ပါတယ်အဲ့တော့တရုတ်ရဲ့အနေအထားကတော့ဘာသွားတွေ့ရလဲဆိုတော့သူကနိုင်တဲ့မြင်းကိုလောင်းမယ်ဆိုတာမျိုးမဟုတ်တော့ဘဲနဲ့သူလောင်းထားတဲ့မြင်းရှုံးမှကြောက်လို့အတင်းဝင်ကစားပေးနေတဲ့အနေအထားမျိုးရောက်နေတယ်လို့မြင်တာပေါ့လေနောက်တစ်ခုကပဲဒီအခုရပိုင်းမှာဆိုလို့ရှိရင်ဒါတရုတ်ဟိုစစ်ကော်မရှင်အဖွဲ့ရဲ့ပေါ့နော်စစ်ပစ်ထောက်လှမ်းရေးဌာနညွှန်ကြားမှုချုပ်တယောက်ကလည်းဒါမြန်မာနိုင်ငံကိုရောက်လာတယ်အဲ့တော့စက္ကစားဒုကောင်းဆောင်နဲ့တွေ့တဲ့သတင်းတွေလည်းကျွန်တော်တို့ဖတ်ရတယ်အဲ့တော့ထုတ်ပြန်ချက်ထဲမှာတော့ဒါနှစ်နိုင်ငံဟလာစစ်တပ်နှစ်ခုကြားထဲမှာဆက်ဆံရေးတိုးမြှင့်မယ်ဆိုတဲ့အပိုင်းပါသလိုဟလာနေဆက်ဒီကတင်းရဲ့အေဂျင်ရေးဆိုတဲ့ခေါင်းစဉ်ကိုတတ်ထားတာလည်းတွေ့ရတယ်ပေါ့နော်သူတို့ဒီအသေးစိတ်တော့ဘာတွေဆွေးနွေးတယ်ဆိုတော့မသိရဘူးပေါ့နော်ဆိုတော့ဒါကဘယ်လိုပြောမလဲဆိုတော့တစ်ချိန်တည်းဖြစ်လာတာမျိုးလို့ပြောလို့ရသလိုဇက်တိုက်တစ်ခုပြီးတစ်ခုဖြစ်လာတယ်လို့လည်းပြောလို့ရတယ်ဒါကိုကြည့်မယ်ဆိုလို့ရှိရင်ဟလာတရုတ်ပဲရှင်းလန်းလှမ်းနေတာလဲဆိုတာကိုသိနိုင်တယ်ဆိုတော့အစပိုင်းမှာတော့ဒီဟန်ဆောင်ပန်ဆောင်လုပ်နေတဲ့တရုတ်ကတကယ်တမ်းမှာ NUG နဲ့ PDF တွေအင်အားကြီးလာတဲ့အခါမှာအင်အားနည်းသွားအောင်သူဝင်လှုပ်လာတဲ့သဘောမျိုးတွေတွေ့ရတယ်ဆိုလိုတာက NUG ဘက်ကကျွန်တော်တို့သိရသလောက်ဆိုလို့ချင်းတရုတ်ကိုကန့်လန့်ခဲ့တာတွေရှိပါတယ်ဒါမဲ့NUG ဘက်ကိုသူကမရက်တည်နိုင်ဘူးပေါ့နော် NUG ကပြည်သူ့ကာကွယ်ရေးတပ်ကိုထူထောင်တာကိုလည်းသူကမကြိုက်ဘူးဟာလာသူတိတာကဒီအဖွဲ့တွေကဟာလာဖက်ဒရယ်ဒီမိုကရေစီကိုသွားမဲ့အဖွဲ့တွေဖြစ်နေတယ်ဒါကသူရန်သူလို့သူကမြင်တယ်သူကအာဏာရှင်စနစ်ကိုပဲကြိုက်တယ်ဆိုတော့အဲ့တော့ဒီအာဏာရှင်ဆိုလို့ရှိရင်မဟာလာပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်သူကလက်တွဲလို့ရတယ်ဒီမိုကရေစီဆိုရင်ဒီလူတွေကအနောက်ဩဇာပြနေတူတွေဟာလာသူတို့ရှယ်လဲရင်းနှီးရှယ်လဲမရတော့ဘူးလို့သူတို့မြင်တာပေါ့နော်အဲ့တော့စကောင်စီဥက္ကဋ္ဌကိုကြတော့သူကဟာလာကြိုက်တဲ့အချိန်တင်လို့ရတယ်ဗျအခုလည်းကစားနာပဲအခုသွားဆွေးနွေးဆိုဆွေးနွေးရတာပဲဟာလာကြိုက်တဲ့အချိန်မျိုးဖြုတ်ထုတ်လိုက်လို့လည်းရတယ်ဗျသူ့အနေနဲ့ရတယ်အဲ့တော့အဲ့ဒါကိုသူကဖြစ်အောင်လုပ်နေတဲ့သဘောပဲအဲ့တော့ဒီဟိုဘယ်လိုပြောမလဲစကောင်စီဘက်ကတော့သူတို့တတ်နိုင်သမျှဒီတရားဝင်မှုရအောင်ကြိုးပမ်းနေတယ်ဟာလာအခုချိန်ထိမရသေးဘူးဒါပေမဲ့အချိန်ဆွဲတဲ့နည်းတွေဟာလာရွေးကောက်ပွဲနည်းတွေနဲ့သွားဖို့ကြိုးစားနေလို့ဖြစ်တယ်ဟာလာဒါကိုလည်းမဆွန့်လွှတ်သေးဘူးလို့မြင်ရတယ်ပေါ့လေဆိုတော့မြန်မာနိုင်ငံရဲ့ပြဿနာကိုပြန်ကြည့်လိုက်တဲ့အခါကျတော့ဒီပို့ပြီးတော့ရှုပ်ထွေးလာတာတွေ့ရတယ်ပို့ပြီးတော့လည်းကြီးမားပြီးကျယ်ပြန့်လာတယ်ဆိုတော့ကအရင်လိုဟာတိုင်းသားလက်နက်ကိုင်နေတဲ့မဟုတ်တော့ဘူးဟာလာဒီမိုကရက်တစ်အင်အားစုတွေနဲ့ဖြစ်တဲ့ဒီပြိပခအကြီးကြီးဖြစ်သွားပြီအဲ့ဒီတော့မြောက်ပိုင်းအဖွဲ့တွေကိုထိန်းနိုင်ရင်ဟာလာအပြက်ခတ်ရရုံလောက်နဲ့ဟာလာထိန်းနိုင်ရုံလောက်ဒီအပြက်ခတ်ရရုံလောက်နဲ့ဒီနိုင်ငံရေးပြဿနာကိုဖြေရှင်းနိုင်မှာတော့မဟုတ်တော့ဘူးပေါ့နော်ဥပမာပေါ့နော်ခုဆွေးနွေးတဲ့ကိစ္စမှာတော့အဖြေရမှာလားဆိုတော့အဲ့လိုလဲပြောလို့မရဘူးဟာလာရရင်လဲရေတို့ပဲရကောင်းလဲရမယ်ဒါပေမဲ့အစေးမကတ်တဲ့အဖွဲ့တွေလေးဟာလာငိမ့်ချမ်းရေးဆိုတာကနှစ်ဖက်စလုံးကတကယ်ငိမ့်ချမ်းချင်မှငိမ့်ချမ်းတာဟာလာတစုံတစ်ယောက်ကဖီအားပေးလို့ဆွေးနွေးလို့ဆွေးနွေးနေတာမျိုးနဲ့ငိမ့်ချမ်းရေးရနိုင်မလားဆိုတော့ဒါစဉ်းစားချက်အများကြီးရှိတယ်ပေါ့နော်အခုရှိတာကတရုတ်ကဘယ်အကွက်ကိုထပ်ပြီးတော့စဉ်းစားနေတယ်လဲတော့မသိဘူးဟလာစက်ကောင်စီဘက်ကတော့ဟလာစက်ကောင်စီဘက်ကလည်းဒီတရုတ်တက်ကြောင်းပေးတဲ့အတိုင်းသွားချင်ရဲ့လားဒါလည်းမသိကြဘူးဟလာစက်အုပ်စုကသူကရုရှားနဲ့ပဲပေါင်းချင်တာဒါပေမဲ့ပူတင်ကလည်းချိန်နေမကောင်းဘူးတရုတ်ကကြတော့လဲမိစတစ်ဖက်ရေတစ်ဖက်ဆိုတော့စက်ကောင်စီကလည်းတရုတ်ကိုကြိုက်လှတယ်တော့မဟုတ်ဘူးဒါပေမဲ့မလွန်ဆန်နိုင်ဘူးအဲ့လိုတွေဖြစ်နေတာပေါ့အဲ့တော့လက်တလုံးမှာတော့ဒီတရုတ်ဖြစ်နေတဲ့ပြဿနာကဘာလဲဆိုတဲ့အခါကျမြန်မာနိုင်ငံမှာပြဿနာတွေဘလောက်ပဲဖြစ်နေဖြစ်နေကြီးထွားနေကြီးထွားဒါတွေကိုအတင်းကျပ်သိထိုးပြီးတော့သူကပုံသေးနည်းနဲ့ဖြေချဖို့ကြိုးစားနေတာအဲ့တော့အလုတ်ဖြစ်မယ်မဖြစ်ဘူးဘာတွေဖြစ်လာမလဲဆိုတော့အခုချိန်မှာဘသူကမှတော့တက်မပြောနိုင်ဘူးပေါ့နော်ဒါပေမဲ့ပြောနိုင်တာတခုကတော့ဟလာဒီအာဏာသိမ်းလိုက်တာဟာတိုင်းပြည်အတွက်အရန်နှံ့နာသွားပြီဟလာစစ်တပ်လည်းတော်တော်နဲ့နဲ့ပြတ်သွားပြီအသေးအပြောက်တွေလည်းအရန်များသွားပြီဟလာအခုအချိန်ထိဟလာစက္ကစထိန်းလို့မရသေးဘူးအလားမရလို့ဘူးတရုတ်ကဝင်လုံနေတယ်တရုတ်ကတော့ဘယ်လောက်လုံနိုင်မလဲတရုတ်ကလုံနိုင်နေဆိုရင်အခြေအနေတမျိုးဖြစ်နိုင်မလားဒါကဘလို့အနေထားမျိုးဘလို့အချိန်မျိုးမှာပြောလို့ရမလဲဒါကအရန်ခက်ခဲသေးတယ်အခုချိန်မှာပြောဖို့ဟာလားတချို့ကဆိုလို့ရှိရင်လားဟာဒီတိုင်းဆိုလို့ရှိရင်တရုတ်အောက်ကဘယ်တိုင်းမီလုံကြသွားမလားဆိုတာမျိုးလည်းတွေးပြီးပူလာကြတာတွေရှိတယ်အဲ့တော့စကောင်းဆောင်တွေကတော့သူတို့ကအာဏာသိမ်းတယ်ပြီးလို့ရှိရင်သူသွားကျင်တဲ့ပုံစံကဟာလာမြောက်ကိုရီးယားလိုပုံစံမျိုးသွားကျင်ပုံရတယ်ဒါအစောပိုင်းမှာလည်းသူပြောထားတာရှိတယ်ကိုဘာလဲကွန်မြူနစ်စာပေတွေပြန်ဖတ်ရမယ်လို့ဘာလို့ညာလို့ပြောခဲ့တာလည်းရှိတယ်ဒါမှလည်းတနည်းအားဖြင့်ဆွေစဉ်မျိုးဆက်ကောင်းစားမယ်အာဏာကိုဆက်ထိန်းထားလို့ရမယ်ဒီလိုပုံစံမျိုးနဲ့သွားကျင်ပုံရတယ်အော်ဒီနေရာမှာတခုရှိတာကမြောက်ကိုရီးယားဟိုမြောက်ကိုရီးယားလိုပုံစံမျိုးပေါ့နော်။ဟိုသူကမြောက်ကိုရီးယားဆိုလို့မြောက်ကိုရီးယားဆိုတာတကယ်တော့တရုတ်နဲ့ရုရှားကြောင့်ဖြစ်လာတယ်ဆိုလို့ချင်းလည်းမမှားဘူးပေါ့။အဲ့တော့မြန်မာကကောအခုမြောက်ကိုရီးယားလိုဖြစ်နိုင်သလားဆိုတဲ့ကိစ္စစဉ်းစားစရာတွေတော့အများကြီးရှိမှာပေါ့လေ။ဒါမှမဟုတ်ရင်ကွဲသွားမလားပေါ့နော်။ကွဲထွက်သွားမလား။ဒါလည်းဖြစ်နိုင်တာပဲ။ဒါမှမဟုတ်ဘူးဆိုလို့ချင်းဟာလာ confederation တွေပါပြီးလိုက်မလားပေါ့။ဖြစ်နိုင်ချေကဖြစ်နိုင်ချေဒါလည်း
ရှိနိုင်တာပဲပြောလို့တော့မရဘူးပေါ့နော်အဲ့တော့တေချာတာတစ်ခုကတော့မြန်မာနိုင်ငံဟာကိုယ်နိုင်ငံနဲ့ကိုယ်အစိုးရနဲ့ကိုယ့်ပြည်သူနဲ့ဂုဏ်သိက္ခာရှိရှိရပ်တည်လို့ရတဲ့အနေအထားဘဝကနေမစင်မကျင်မဲနဲ့အဲ့လိုအာဏာလိုခြင်းလွန်အားကြီးတဲ့ယောဂါကြောင့်ဟာလာအခုအနေမြန်မာနိုင်ငံရဲ့အနေအထားကဟာလာကွဲရင်ကွဲမကွဲရင်သူတပါလက်အောက်ကိုအချိန်မရွေးကြောက်သွားမလားဆိုတာမျိုးအထူးသဖြင့်တရုတ်လက်အောက်ကိုအချိန်မရွေးကြောက်သွားမလားဆိုတာမျိုးကိုစိုးရိမ်နေရတဲ့အနေအထားကိုရောက်သွားတာပေါ့လေကျွန်တော်တော့အဲ့လိုပဲမြင်ပါတယ်ဟုတ်ကဲ့ပါဒီမိုင်းလာဆွေးနွေးပွဲနဲ့ပတ်သက်ပြီးတော့ဒါစစ်ကောင်စီပြောရေးဆိုခွင့်ရှိသူပုဂ္ဂိုလ်စုံမင်းတို့ပြောထားတာတော့ဒါစစ်ကောင်စီဘက်ကဒီပါတီစုံဒီမိုကရေစီစနစ်ခိုင်မြဲရေးနဲ့ဒီမိုကရေစီဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်အောင်စုတည်ဆောက်ရေးကိစ္စတွေနောက်ယုံကြည်မှုတည်ဆောက်ရေးကိစ္စတွေဆွေးနွေးခဲ့တယ်ဆိုပြီးပြောထားတာရှိတယ်။နောက်ဒီတိုင်းသားဒီဘက်ကတော့တိုင်းသားလက်နက်အဖွဲ့၃ဘွဲ့ဘက်ကတော့တောင်းဆိုထားတာတော့ဒီဖမ်းဆီးခံထားတဲ့သူတွေပြန်လည်လွတ်မြောက်ရေးနဲ့ဒီမတရားသိမ်းဒီတတ်မှတ်ထားတာဒါပဲဖျက်ပြီးကိစ္စတွေဆွေးနွေးခဲ့တယ်ဆိုပြီးပြောထားတာရှိပါတယ်။ဒါတော့ဗီဒီယိုသတင်းတွေပါ။ခုနပြောရဲမြောက်ကိုရီးယားအရေးပါဝင်ဒီကမ္ဘာသတင်းတွေမှာဟောဘာတွေထူးခြားဖြစ်ခဲ့လဲဆိုတော့ကိုတော်တို့ဆက်ပြီးတော့ပြောပြပေးပါလားခင်ဗျာဟုတ်ကဲ့အခုနတည်းအဲကမ္ဘာသတင်းဆိုရင်တရုတ်ကတရုတ်ဇက်ကောင်အနေနဲ့ပါတဲ့ကိစ္စတွေလည်းပါဟိုစတိုက်ဖြစ်နေတာပေါ့လေအဲနောက်ဆုံးကဟိုတရုတ်ကစာညွှန်းဆွဲတယ်အဲ့လိုကြောက်ဟိုသူတို့ဟိုငင်းဟိုတောက်ခေါမယ် arrange marriage လို့အဲ့လိုမျိုးဆိုပေးစားမယ်ဆိုရင်လည်းလေတရားရင်းသားလက်နက်ကင်တွေဟာလဲသူ့ပြည်သူလူထုသဘောထားကိုလွန်ဆန်လို့မရတဲ့အချိန်တွေကတော့နောက်ဆုံးအရေးကြီးဆုံးအချက်ပေါ့နော်တရားရင်းသားလက်နက်ကင်မဆိုဘောနော်ဒီအခုတရုတ်ကဆိုပေးစားလို့ညားကြမယ်ဆိုရင်တော့မှလေပြဿနာအကြီးကြီးရှိတယ်လို့ကျွန်တော်အဲ့လိုတော့မြင်ပါတယ်ဟိုနောက်တစ်ခုအခုကဘာကြီးမှဖြစ်နေတာကအခုရက်ပိုင်းမှာမြောက်ကိုရီးယားကနော်ထောက်တိုင်းကျော်လို့တင်ဖို့ကြိုးစားတယ်ပြက်ကြတယ်တောင်ကိုရီးယားကပင်လယ်ထဲကိုပြုတ်ကြတယ်ပေါ့လေဒုံးမြန်နဲ့သူကဒုံးမြန်နဲ့ဒီဂျိုဒူးနဲ့လမ်းခွဲမဲ့နေရာရှိတယ်ဟုတ်တယ်အဲ့လိုတက်သွားပြီးတော့အဲ့ညမှာမအောင်မြင်ဘူးအဲ့ညမှာအောင်မြင်ပြီးတော့ပင်လယ်ထဲပြုတ်ကြတယ်တောင်ကိုရီးယားမှာလည်းဒါဒီ ballistic missile ပေါ့နော်ဒီတိုက်ချင်းပြဒုံးကြီးတိုက်ပြလွတ်တယ်ဆိုပြီးတော့ရေးပေါ်အချက်ပြေးသံတွေစုညံပြီးတော့ပြည်သူလူတို့တော့အထိတ်လန့်တော်တော်လေးအထိတ်လန့်ဖြစ်ကြတယ်ဂျပန်မှာလည်းတော်တော်လေးအထိတ်လန့်ဖြစ်ကြတယ်ဒါဒီရက်ပိုင်းမှာဖြစ်သွားတယ်မြောက်ကိုရီးယားကထောက်လှမ်းရေးသူ့ရဲ့ဟိုအရေးကြီးဆုံးရွေးချယ်တဲ့တစ်ခုပေါ့လေ American ကိုထောက်လှမ်းရေး American ကိုစောင့်ကြည့်နိုင်ဖို့အတွက် American ရဲ့စေရေးလှုပ်ရှားမှုတွေအားလုံးစောင့်ကြည့်နိုင်ဖို့အတွက်ပေါ့အခုကပါလာပေါ့ဒီတောင်တရုတ်ပင်လယ်ကိစ္စတွေပါတယ်ဒီဘက်ကဟို American စေရေးလှုပ်ရှားနေတဲ့ area တွေဒီ Philippines ဒေသတဝိုက်ကဟောဒီပါလဲပေါ့နော်အဲ့တော့အဲ့ဒီ North Korea အကြောင်းဂျပန်ရောတောင်ကိုရီးယားရောအကောင်လုံးထိတ်ပြည်သူလူတွေအကောင်လုံးထိတ်လန့်သွားတယ်နောက်ဆက်တွဲမှာကအခုဒီနေ့စနေပြီပေါ့နော်ရှန်ဂရီလာဒီ IISS ပေါ့နော်ဒီ International ဒီ Institute for the Strategic Study IISS ကရှန်ဂရီလာ Dialogue ဆိုတော့အခုလုပ်ပြီနိုင်ငံပေါင်း40လောက်တက်ပြီတရုတ်ဟိုပါတယ်တရုတ်ပါတယ်အမေရိကပါတယ်ပြီးတော့ဒီအရှေ့တောင်အာရှဒီ Asia Pacific ဒေသမှာစိတ်ဝင်စားမှုတိုးမြင့်နေတာကယူရုပ်လည်းပါတယ်EU နိုင်ငံတွေလည်းပါတယ်နိုင်ငံပေါင်း40လောက်ကကာဝေးဝင်ကြီးတွေရောက်နေကြတယ်အခုစင်ကာပူမှာရောက်နေကြတယ်ဒီစနစ်ကျွန်တော်တို့မှာဆွေးနွေးကြမယ်တရုတ်နဲ့American ကာဝေးဝင်ကြီးတွေတွေ့အကောင်တွေ့နိုင်တဲ့ sideline အနေနဲ့တွေ့ဖို့ရှိလိမ့်မယ်သူတို့ချင်းစကားပြောရမယ့်ကိစ္စတွေရှိနေတယ်တောင်တရုတ်ပင်လယ်မှာဒီ American လေတပ်နဲ့တရုတ်လေတပ်နဲ့ညှိနေတဲ့ကိစ္စတွေရှိတယ်ဒါဆိုတော့အခုစက်တိုက်ပေါ့နော်တကဘာလုံးရဲ့အုပ်စုဘွဲတွေမီတင်အစည်းအဝေးတွေလုပ်နေကြတယ်နော်အခုကျွန်တော်တို့လာမယ့်ရက်ပိုင်းမှာစောင့်ကြည့်မှာတော့စောင့်ကြည့်ရမှာတော့လုံခြုံရေးမီတင်ပေါ့နော်ကာဝေးဝင်ကြီးတွေရဲ့စင်ကာပူကရှန်ဂရီလာတက်ရောက်တော့ပေါ့နော်အဲ့ဒါတွေမှာပါဝင်မဲ့အလားလာတော့သိမရှိဘူးလို့ထင်တယ်တရုတ်နဲ့အမေရိကန်ထိတိုက်တွေ့တဲ့ကိစ္စရဲ့မြောက်ကိုရီးယားကိစ္စရဲ့အထိတ်ဆုံးဦးစားပေးအနေနဲ့ပါနိုင်မယ်လို့ယူဆတယ်ယူကရိန်းနဲ့ရုရှားစစ်ပွဲနောက်ဆက်တွဲခရီးတွေကလည်းနိုင်ငံတကာအစည်းအဝေးတွေမှာဆက်ပြီးတော့ပါနိုင်အောင်မလို့ယူဆရတယ်ဟုတ်ကဲ့ပါအဲ့မဲ့သတင်းပတ်တင်မှာလည်းမြန်မာနဲ့ကမ္ဘာမှာအခြေအနေများဖြစ်ပျက်နေတဲ့သတင်းတွေနဲ့ပတ်သက်ပြီးတော့ဆက်လက်ဆွေးနွေးဖို့ရှိတဲ့အကြောင်းပြောပြရနေမယ်ဒီတစ်ပတ်စီစဉ်ကိုဆက်သွယ်လိုက်ပါစီခင်ဗျာဒီစီစဉ်မှာပေါင်းဆွေးနွေးပေးကြရတဲ့ DVB ကတော့အားလုံးကိုရောကြည့်ရပါကြတဲ့ DVB တွေအားလုံးကိုလည်းကျေးဇူးတင်ရှိပါတယ်ခင်ဗျာ